Canva application ရဲ့ home page ထဲမှာဒီ right corner မှာတွေ့ရတဲ့ create design ကို click လုပ်ပြီးကြာလာတဲ့ search bar မှာ document A4 လို့ရေးပြီး search လုပ်ပြီးဒီမှာတွေ့ရတဲ့အတိုင်း document size လေးမျိုးတွေ့ရလိမ့်မယ်အဲ့ထဲကနေပြီးတော့ document A4 portrait ကို choice လုပ်ပြီးဒီကြာလာတဲ့ right side မှာဆိုလို့ရှိရင် PDF size document နဲ့ပတ်သက်တဲ့ template design မျိုးရဲ့အဲ့ template တွေယူသုံးပြီးတော့ PDF အနေနဲ့ create လုပ်လို့လည်းရတယ်နော်အကယ်၍ကိုကအဲ့ design တွေယူမသုံးချင်ဘူးကို PDF လုပ်ချင်တဲ့ certificates တွေကိုဒီမှာတွေ့နေရတဲ့ blank page ထဲမှာ PDF file ကိုပြုလို့ရမှာဖြစ်ပါတယ်ဒီ right corner မှာတွေ့ရတဲ့ upload ကို click လုပ်ပြီး upload file ကို click ထားလို့ကို PDF file ပြုလုပ်မဲ့ certificate တွေကို choice လုပ်ကဲ upload လုပ်ပြီးသွားပြီ upload လုပ်ပြီးသွားတဲ့ certificate ကိုဒီ blank page ထဲကို drag and drop လုပ်ပြီး position ကို page ထဲမှာ fit ဖြစ်အောင် adjust လုပ်ပြီးနောက်ထပ် certificate ကိုထပ်ထည့်မယ် add page ကို click လုပ်နောက်ထပ် page ကိုထပ်ခေါ်ရပါမယ်ခုနကလို upload file ကို click ထပ်လုပ်ကိုထပ်ထည့်ချင်တဲ့ certificate တွေကို choice လုပ် page ထဲကို drag and drop လုပ်ပြီး PDF file ပြုလုပ်မဲ့မိမိရဲ့ CV file တွေ cover letter တွေတခြား documents တွေကိုလည်းအဲ့ဒီနေ့တိုင်းပဲ upload ထားလုပ်ပြီးမိမိ PDF file ပြုလုပ်ချင်တဲ့ certificates တွေကိုရ documents တွေအားလုံး page ထဲကို upload လုပ်ပြီးသွားပါပြီကို upload လုပ်လိုက်တဲ့ documents တွေက total 9ခုဆိုလို့ရှိရင် PDF file မှာတွေ့ရမယ့် page က7 pages total page 1 to 7အခုတွေ့မြင်ရတဲ့ page 1 to 7အဲ့ဒီ number စင်အတိုင်း PDF file မှာတွေ့မြင်ရမှာဖြစ်ပါတယ်ကဲ၍ကို page တွေကို ရှင်းနောက် HH လုပ်မယ်မိမိရဲ့ CV file first page အနေနဲ့ထားမယ် cover letter ကို second page တခြားအရေးကြီးတဲ့ documents တွေကို highlight ပြချင်တဲ့ documents တွေကိုမိလိုအပ်သလိုရှင်းအောင်ပြောင်းပြီးတော့အလွယ်တကူ adjust လုပ်လို့လည်းရရနော်ကဲကိုကအဲ့ဒီ page ကို PDF file ထဲကိုမထည့်တော့ဘူး remove လုပ်ချင်တယ်ဆိုလို့ရှိရင်ဒီ page ရဲ့ left side မှာတွေ့ရတဲ့ 3 dot sign ကို click လုပ်ကြာလာတဲ့ option ထဲက delete ကို click လုပ်ကဲ၍ PDF file ထဲကိုနောက်ထပ် documents တွေထပ်ထည့်ချင်ဆိုလို့ရှိရင်ခုနကလို add page ကို click လုပ်ခုနအတိုင်း documents တွေကို upload ထားလုပ်ပြီးမိမိထပ်ထည့်ချင်တဲ့ documents တွေကို upload ထားလုပ်ပြီးကဲကို create လုပ်ပြီးသွားတဲ့မိမိရဲ့ PDF file တွေကို download ဆွဲကြရအောင်PDF အနေနဲ့ပြုလုပ်မဲ့ကိုရဲ့ documents တွေကို double check လုပ်ပြီးအားလုံး complete ဖြစ်ပြီဆိုရင် share ကို click လုပ်ကြာလာတဲ့ option တွေက download ကို click လုပ်ပြီးဒီ download လုပ်မဲ့ file type မျိုးစားမှာဆိုလို့ရှိရင် PNG
JPG PDF standard PDF braid ကိုက documents တွေကို print လုပ်မယ်ဆိုရင် PDF braid ကို choice လုပ်ပေး Joe apply လုပ်တဲ့အခါမှာကိုယ့်ရဲ့ documents တွေကို PDF file အနေနဲ့ attach လုပ်ပေးရမှာဖြစ်တဲ့အတွက် PDF standard for mail ကို choice လုပ် download click လုပ် မိမိရဲ့ PDF file ကို name တစ်ခုခုပေး ကဲအခုဆိုရင်မိမိစိတ်ကြိုက် create လုပ်ထားတဲ့ certificates တွေ documents တွေကို PDF အနေနဲ့လုပ်ထားတဲ့ quality ကောင်းတဲ့ free PDF တစ်ခုကိုမိမိကိုယ်တိုင်အောင်မြင်စွာ create လုပ်ပြီးသွားပါပြီအကယ်၍ကိုက Google ထဲက contents တွေကို PDF အနေနဲ့ဖန်တီးကြည့်တဲ့ဆိုရင်အဲ့ဒီ contents အကြောင်းအရာတွေကို copy ရ paste လုပ် blank page ထဲမှာမိမိလိုအပ်သလို adjust လုပ်ပေးကဲကိုက Google ထဲက photo image တွေကို PDF အနေနဲ့ create လုပ်ချင်တဲ့ဆိုရင် image တွေကို copy ရ paste လုပ်ပြီး PDF file တစ်ခုလည်းဒီ blank page ထဲမှာမိမိစိတ်တိုက်ကြ create လုပ်လို့ရနိုင်ပါပြီအကယ်၍ကိုက photo ထဲကစာသားတွေကြီးပဲ PDF လုပ်ချင်တဲ့ဆိုရင် Google List ကနေပြီးတော့ photo upload လုပ်ပေးကိုလိုချင်တဲ့စာသားတွေကိုပဲ copy လုပ်ပြီး blank page ထဲကို copy ရ paste လုပ်ပြီးတော့လဲ quality ကောင်းတဲ့ free PDF တစ်ခုကိုမိမိစိတ်တိုင်းကြအလွယ်တကူ create လုပ်လို့ရနိုင်ပါပြီ